မယ်ဆိုရင်တော့ဒီရတာပြင်မဲ့ဒီသူ့အမေကငငယ်ကလေးကဆုံးသွားတဲ့ခါကျတော့သူ့ဖေကနောက်မိန်းမယူလိုက်တဲ့ခါကျတော့အဲ့နောက်မိန်းမကအဲ့ဒီ Tristan ကိုလောက်ကျန်တာဒါပေမဲ့မအောင်မြင်ဘူးအဲ့ဒါကိုဘီကမအောင်မြင်မဲ့ဘီကတိသွားတဲ့ခါကျတော့အမ Tristan ကအဲ့ဒီသူ့မိဖုရားကိုတက်မယ်ပေါ့နောက်မိဖုရားကိုတက်မယ်ပေါ့အဲ့လိုမျိုးလောက်ကျန်တဲ့ခါကျတော့ဒါပေမဲ့ Tristan ကမလောက်ပါနဲ့ပေါ့ကိုဒီဘီကိုပြန်ပြီးတောင်းပန်တာ Tristan ကလောက်ပါနဲ့ပေါ့အဲ့ဒီမုန်းတာကျတော့ဘီကိုမုန်းတာမဟုတ်ဘူးကျွန်တော်ကိုမုန်းတာပါဆိုပြီးတော့အဲ့ဒါကျတော့အဲ့လိုမျိုးဒီဟာမလောက်တင်ဘူးပေါ့နော်ကိုကဒီကျွန်တော်ကပဲထွက်သွားပေးလိုက်မယ်ဆိုပြီးတော့သူကငငယ်ကလေးကဒီတက်ဆာအရွယ်ကလေးကသူကသူ့ဦးလေးနာမှာခင်းမတ်နာမှာသွားနေတာဒါပေမဲ့ तू ကအရန်ရရပြီးတော့အရန်ကောင်းတဲ့သူရဲ့ကောင်တယောက်ဖြစ်တယ်အဲ့ဒါအဲ့မနေ့ကအကြောင်းပေါ့နော်ဒါကကြတော့အဲ့မှာ Tristram took Isos to Kimmark Kimmark စီကိုခေါ်သွားတယ်တစ်ခါပြန်ခေါ်သွားတယ် Isos ကိုပြီးတော့ကျတော့ Isos ကမိဖုရားနော် Kimmark ရဲ့မိဖုရား and he stay in Cornwall သူတို့နေတဲ့တိုင်းပြည်က Cornwall Kimmark ရဲ့တိုင်းပြည်ပေါ့နော် Cornwall လို့ခေါ်တယ် with them အဲ့မှာသူတို့နဲ့တူတူနေခဲ့တယ်ပေါ့ဒီ Isos နဲ့အတူတူ Tristram ကတူနေခဲ့တယ် but the king begins to be afraid of him ဒါပေမဲ့ဘုရင်ကစိုးရိမ်လာတာကြောက်တယ်လို့ဒီဘက်ပြန်လဲလို့ရတယ်ဒါပေမဲ့ကြောက်တယ်ဆိုတာကြီးကနည်းနည်းခက်ထန်လို့အချင်းအဲ့မှာဒီဘက်ပြန်လို့ရှိရင်နည်းနည်းစိုးရိမ်နေလို့ပြောရမှာပေါ့ကြောက်စိတ်နဲ့စိုးရိမ်တဲ့ပုံစံမျိုးပေါ့အဲ့လိုမျိုးပြန်လို့ရတယ်နော်အဲ့မှာဘုရင်ကစိုးရိမ်လာတယ်ဘာလို့ဆိုတော့ Ice သူ့အမြင်မှာတကယ်လဲ Isos နဲ့ Tristan နဲ့ကသဘောကျနေကြတာတယောက်ကိုတယောက်အဲ့လိုမျိုးဆိုတော့သူကဒီဘုရင်ကသူတို့မြောက်ကြည့်ပြီးတော့မတင်အောင်ပေါ့နော်အဲ့လိုဖြစ်လာခါကျတော့ Tristram is young and brave Tristram ကငယ်လေးငယ်တယ်ရဲရဲရဲ he thought သူတွေးလိုက်တယ်ပေါ့နော် he fought such remedies for my queen သူက remedies ကိုလည်းအဲ့ဒီငါရဲ့မိဖုရားအတွက်ကိုတိုက်ခိုက်ခဲ့ပေးရပေါ့my queen Isos အတွက်ကိုတိုက်ခိုက်ခဲ့ပေးတယ် perhaps ဖြစ်ကောင်းဖြစ်လိမ့်မယ် perhaps ဆိုတာဖြစ်ကောင်းဖြစ်လိမ့်မယ် now she will love Tristram ကိုသဘောကျသွားပြီထင်တယ်အဲ့လိုမျိုးတကယ်လည်းသဘောကျနေရပဲသူတို့ညကတိုက်နေကြတာပဲ and will not love me ငါ့ကိုတော့မချစ်တော့ဘူးဆိုပြီးအဲ့လိုမျိုးတွေးလိုက်တယ်ဘရင်က one day Tristram went with Isos to the beach Tristram က Isos နဲ့တူတူပင်လယ်ကမ်းခြေတနေရာကိုသွားခဲ့တယ် King had followed them သူတို့နောက်ကိုလိုက်သွားခဲ့တယ် there အဲ့မြောင်လိုက်သွားခဲ့တယ် and watched them သူတို့ကိုစောင့်ကြည့်နေခဲ့တာ Tristram played the beautiful songs for Isos on his harp အမသူတို့ကြိုက်ခဲ့တဲ့သဘောကျကြိုက်ခဲ့တဲ့ချိန်တုန်းကအဲ့ဒီ Isos နဲ့ Tristram ကကျတော့ဒီ sound တီးတင်နေတဲ့သဘောကျခဲ့တာဆိုတော့အဲ့မှာလည်း Tristram က sound တီး harp ဆိုတာ sound เนาะအဲ့မှာ sound တချင်းတစ်ပုဒ်ကိုတီးခတ်နေခဲ့တယ်တဲ့ Isos အတွက်ပေါ့နော် she listens with a smile on her face အဲ့မှာ Isos ရဲ့မျက်နှာပေါ်မှာလည်းအပြုံးတွေနဲ့ဖြစ်နေရပေါ့ suddenly Kimmark came with his sword ရုတ်တရက်ကြီး Kimmark ကသူ့ရဲ့ sword နဲ့တူတူရောက်လာခဲ့တယ် why are you singing love songs to my wife ဘာလို့ငါရဲ့မိန်းမကိုနီးကအဲ့လိုမျိုးအချစ်တချင်တွေဆိုပြနေရလဲဆိုပြီးတော့ပြောတယ် he shouted တော့အော်ခဲ့တယ် I'm going to kill you for this ငါနီးကိုတက်ရလိမ့်မယ်ဆိုပြီးတော့ပြောလိုက်တယ်Tristram ဒီမှာ going to ဆိုတာကျတော့ဒီ I'm going to ကိုသုံးတာတကယ်တက်မှာအဲ့လိုမျိုးပြောတာနော်အဲ့ဆိုရင်တက်ကိုတက်မဲ့ကိစ္စအဲ့လိုမျိုး I will kill you ဆိုရင်တက်မှာတက်ဘူးလားမတက်ဘူးလားတိတ်မသိချသေးဘူးရဲ့ going to ဆိုရင်လုပ်ကိုလုပ်ရမယ့်ကိစ္စဖြစ်ကိုဖြစ်ရမယ့်ကိစ္စတွေမှာတကယ်စီစဉ်ထားပြီးသားကိစ္စတွေမှာဆိုရင် going to ကိုသုံးတာတကယ်လို့မနေ့ပြန်ကြရင်ဒီဝက်ယူပဲခန်းနာရှိရန်ငါဝက်ယူမဲ့ခန်းနာရီဟာတွေကိုမှာတွားရမယ်ဆိုရင် I'm going to go the graduation ceremonies ပေါ့နော်ငါပွားဖို့တွားရမယ်ဆိုတဲ့ဟာမျိုးစီစဉ်ထားပြီးသား plan ဖြစ်ကိုဖြစ်ရမယ့်ကိစ္စမျိုးဆိုရင် going to ကိုသုံးတာဒါ Kansas အကြောင်းကိုလည်းရှင်းပြရနော်then Tristram had no swords and could not stop Kimmark Tristram မှာအဲ့ချိန်တော့က sword တစ်ခုမှမရှိဘူးပြီးတော့ Kimmark ကိုလည်းသူရက်နာလို့မရဘူးပေါ့နော်သူမှာလက်နဲ့လည်းမရှိတဲ့ခါကျတော့ the king wounded Tristram very badly ဘုရင်က Tristram ကိုတော်တော်ဆိုးဆိုးဝါးဝါကိုတိုက်ခိုက်ခဲ့တယ်ဒဏ်ရာတွေရစေခဲ့တယ် and he fell at Isos' feet and died ပြီးတော့သူ Isos ရဲ့ဒီဒဏ်ရာတွေရပြီးတဲ့ချိန်မှာ Isos ရဲ့ခြေထောက်ခြေဖမိုးပေါ့နော်ခြေဖွားနားမှာလဲကျသွားပြီးတော့တည်သွားခဲ့တယ်တဲ့ Tristram က day after day တရက်ပြီးတရက် Isos sat and looked at the sea Isos ကဒီထိုင်နေပြီးတော့ဒီကမ်းခြေကိုကြည့်နေခဲ့တယ် look at the sea
She did not eat or drink. She did not speak to anybody again. She cried because Tristan was dead. Tristan then ဒီမှာ was that လို့ရေးထားတာတေတာကသူ့ဟာသူနေမကောင်းဖြစ်ပြီးတော့တေသွားတာမဟုတ်ဘူးတရားရောက်တက်လို့တက်ခင်ရလို့တေတာဆိုတော့ was that လို့ရေးထားတာဟုတ်ပြီနော်တက်ခင်ရတာ passive နဲ့ရေးထားတာလို့ဆိုshe Tristan dies သူကသူ့ဟာသူနေမကောင်းဖြစ်ပြီးတော့သူ့အပြစ်နဲ့သူ့ခန္ဓာကိုယ်နဲ့နေမကောင်းဖြစ်လို့သူ့ဟာသူတေသွားတာအဲ့ဒါဟုတ်တယ် die Tristan die ဒါပေမဲ့တေသွားပြီဆိုတဲ့ခါကျတော့သူကတရားရောက်တက်ပြီးတော့အသက်ခင်ရလို့တေတဲ့ခါကျတော့ Tristan was dying ဆိုပြီးတော့အဲ့လို dead ဆိုပြီးတော့အဲ့လိုမျိုးရေးထားတာเนาะဒါ passive voice ကိုပြောပြတာ then she died too သူမလည်းဒါဒီနေရာမှာဆိုရင် she died too ဆိုတာတွေ့ရမှာเนาะဒီမှာ Tristan ကကျတော့ was dead နဲ့ရေးပြီးတော့ she ညာကျတော့ die နဲ့ရေးထားတာဆိုရင် तू ကအသက်ခင်ရလို့တေတာမဟုတ်ဘူး तू ကလည်း तू အစာလည်းမစားဘူးတောက်လည်းမတောက်ဘူးဆိုတော့ तू ကလည်း तू စိတ်ဆင်းရဲပြီးတော့သူ့ယောဂနဲ့ तू တေသွားတဲ့ခါကျတော့ तू က she died ဆိုပြီးတော့ active person နဲ့ရေးထားတာအဲ့လေးတွေ message တွေเนาะthen when King Arthur heard the stories of Tristram Tristram ရဲ့အကြောင်းကိုဘီအာသာကကြားသွားတဲ့အချိန်မှာ Tristram နဲ့ nice ပေါ့နော်အင်းရဲ့အကြောင်းဘီအာသာကြားသွားတဲ့အချိန်မှာ he was very sorry သူတော်တော်လေးစိတ်မကောင်းဖြစ်ခဲ့တယ်တဲ့အဲ့မှာ King Arthur ကTristram ကကျတော့ King Arthur ရဲ့ round table ထဲကသူရဲ့ကောင်တစ်ယောက်ပဲသူကလည်းအရန်ကိုတော်တယ်ပေါ့နော်အမှသူအဲ့ဒီအရန်တော်တဲ့သူရဲ့ကောက်ထဲထည့်ရပဲဆိုတော့သူကစိတ်မကောင်းဖြစ်တာပေါ့ Tristan was a break night of the round table Tristan က round table ရဲ့ break night တစ်ခုတယောက်လည်းဖြစ်တယ်Arthur was very angry with Kinmer ကိုလည်းတော်တော်လေးစိတ်တိုးတယ် so he sent another night to Cold War သူရဲ့ another နောက်ထပ်သူရဲ့ကောက်တယောက်ကို Cold War ကိုဆေးလွှတ်လိုက်ပြီးတော့ဘီအာသာကိုတက်ခိုင်းတာ that night killed him အဲ့မှာဒီသူရဲ့ကောက်ကအဲ့ဒီဘီအာသာဘီKinmer ကိုတက်လိုက်တယ်တဲ့ဟုတ်ပြီနော်ဆိုတော့ဒီမှာဒီစာပိုက်ကိုဖတ်မယ်အဆိုရင်ခုနလေးဟုတ်ပြီ Okay ဒီမှာဒီကနေပြီးတော့ဒီ T ကိုဖတ်မယ်အမပဲဖတ်ပြလိုက်မယ်နော်ဖတ်ချင်တဲ့လူများရှိလာရင်ဖတ်ချင်တဲ့လူရှိရင်ဖတ်လို့ရတယ်နော်ဟုတ်ဆိုအမက force လည်းမလို့ချင်ဘူးလို့ဆိုတော့ဒီဟာကပေါ့ပေါ့ပါလေးပုံမြင်နားထောင်ယုံလောက်ပဲဆိုတော့ force လည်းမလို့ချင်ဘူးအရင်မဖက်ချင်လည်းမဖက်စီချင်ဘူးဒါပေမဲ့ဖက်ချင်တဲ့လူရှိရင်လည်း welcome ပါနော် volunteer တယောက်လောက်များရှိရင်ဖက်လို့ရတယ်ဖက်လို့ရှိရင်တော့အမကနေပြီးတော့ဒီစလုံးမောင်းနေမှားတာတွေအတန်ထွက်တွေနည်းနည်းပါပြင်ပေးလို့ရတာပေါ့ဖက်ချင်တဲ့လူရှိလားဖက်ချင် risk ခံထောက်ပေးနော်မရှိဘူးတင်တယ်မရှိဘူးဆိုလည်းအမဖက်ပြမယ်နော်Okay, so the grill. No? Okay, yeah, B. So the grill set. The grill. The grill ကဘာလဲဆိုတော့ဒီအောက်မှာလည်းပြောထားလိမ့်မယ်ဒီ quack ပေါ့နော်ကြားဘူးတာတော့ quack ဒီရှိတုန်းကသုံးတဲ့ရွှေတွေဘာတွေနဲ့လုပ်ထားတယ်ဖိုးတန်တဲ့ quack ကိုပြောတာအဲ့လိုမျိုးဆိုတော့ဒီမှာ King Arthur and his knights of the round table were in the Camelot one day an old man with white hair and in white clothes came to the king. My king, I'm bringing you a young knight. He's the son of the great man, and he will do great things. The king saw the young man. He wore red clothes and a red helmet, and his face was very beautiful. For a long time, there was one place at the round table without a knight at it. Years before, Merlin said, "Only a good knight, your best knight, will sit there. The place is for your best knights, and he will come to it." This was the only place with no name on it. The old man took the young
knights to that place at the round table, there was a name there for the first time. It said in gold letters, Sir Glahat, Glahat, Galahad, Glahat, Glahat, Sir Glahat. Sit here, says the old man. Then he left King Arthur and the knights of the round tables, and nobody saw him again. Who is this young man? Why is he sitting there? Why is he not afraid? Asked the king. Does anybody know him? I know him, sir, said Sir Lancelot. When I was on a journey, and then came outside with this young man, she brought him to me and said, his name is Glahat. He has to be a knight. It is very important. Then she took him inside again. The other knights looked at Glahat and they looked at Sir Lancelot. Their two faces were nearly the same. Sir Lancelot married when he was very young. Remember one of the knights. This is Sir Lancelot's son. Okay, so ဒီစာပိုက်ကိုခဏလေးဖတ်ကြည့်မယ်နော်ဟုတ်ပြီဆိုတော့ဒီစာပိုက်ကိုဖတ်တာမပြန်ခင်မှာဒီ the grill ဆိုတဲ့ဟာကို Google မှာအရင်ရှာပြမယ်ဆိုတော့ဒီမှာနော်ဒီလိုမျိုးခွက်တွေကိုပြောတာတို့စီမှာတော့ထင်တာတော့တမိုးကြီးရဲ့ခွက်တစ်ခွက်မျိုးစားပေါ့နော်အဲ့လိုမျိုးခွက်ပုံစံမြင်ဘူးဒီရှာပြနော်ဒီမျိုးလေးပုံစံကို the gray လို့ခေါ်ရဲမှာဒီအကြောင်းအရာပါလာလိမ့်မယ်ဒီအဖို့စားလိုက်မှာနော်ဆိုတော့so King Arthur and his knights of the round table were in Camelot. King Arthur နဲ့သူ့ရဲ့သူရဲကောင်းတွေက round table သူ့ရဲ့သူရဲကောင်းတွေက Camelot မှာရှိနေကြတယ်တဲ့ One day an old man with white hair in a white clothes came to the king. ဒီနေ့မှာတော့ဒီရဲတက်ကြီးလူကြီးတယောက်ပေါ့နော်အစပင်ဖြူရင်းနဲ့ပြီးတော့ဖြူရောင်အင်းကြီးဝတ်ထားတဲ့လူကြီးတယောက်ကဘုရင်စီကိုရောက်လာခဲ့တယ်My king, I'm bringing you a young knight. He is the son of the great man, and he will do great things.
my king နဲ့ငါကနေ့အတွက်ပေါ့နော်ငယ်ရွယ်တဲ့သူရေကောက်တယောက်ခေါ်လာခဲ့တယ်ပေါ့ယူလာခဲ့တယ် he is the son of a great man သူကလည်းတော်တော်လေးကောင်းတဲ့လူတစ်ယောက်ရဲ့သားတစ်ယောက်ဖြစ်တယ်ပြီးတော့ he will do great things ကောင်းမွန်တဲ့အရာတွေကိုလုပ်လိမ့်မယ်ဆိုပြီးတော့ပြောလိုက်တယ် the king saw a young man he wore red clothes and a red helmet and his face was very beautiful ဘယင်းကလည်းအဲ့ဒီ young man ကိုတွေ့လိုက်တယ်သူကအနီရောင်အင်ဂျီဝတ်ထားတယ် and a red helmet အနီရောင်ခမောက်ကိုဆောင်းထားတယ် and his face was very beautiful တော်တော်လေးလှပတယ်ပေါ့လှပတယ်ဆိုတော့သူက handsome ဖြစ်တယ်ဆိုပြီးတော့ပြောချင်တာဒီမှာ for a long time there was one place at the round table without a night at all တော်တော်ကြာသွားပြီတဲ့အဲ့ဒီမှာတနေရာရှိတယ်ပေါ့နော်ဘသူရောမှမထိုင်ခက်သေးတဲ့တနေရာရှိတယ် years before ဆိုတာနှစ်တွေမတိုင်ခင်ကမာလင်ရှိစဉ်တုန်းကမာလင် said မာလင်ပြောခဲ့တယ်လေအရှိမ only a good night your best nights will sit there ဒီ only မျှတာတော်တော်ကောင်းတဲ့သူရေကောင်းတယောက်သားလေပြီးတော့သူကလည်းအတော်ဆုံးဖြစ်လိမ့်မယ်ပေါ့ one sister အဲ့ဒီနေရာမှာထိုင်လိမ့်မယ်ဆိုပြီးတော့ပြောခဲ့ခုတယ် the place is for your best night အဲ့ဒီနေရာကနေ့ရဲ့အကောင်းဆုံးသူရေကောင်းအတွက်ပဲ and he will come to it သူကလည်းအဲ့ဒီနေရာရောက်လာလိမ့်မယ်ဆိုပြီးတော့ပြောခဲ့ခုတယ်မာလင်က this was the only place with no name or it အဲ့ဒီနေရာကလည်းတနေရာတည်းရှိတယ်အဲ့နေရာမှာနာမည်ဘယ်သူမှမရေးထားဘူးဘယ်နာမည်မှမရေးထားဘူး the old man told the young knight to that place at the round table အဲ့ဒီလူကြီးကအဲ့ဒီရွယ်တဲ့သူရဲ့ကောင်းကိုအဲ့ဒီ round table စီကိုခေါ်သွားခဲ့တယ်အဲ့ဒီနေရာကိုသွားထိုင်နေခဲ့တယ်ပေါ့ there was a names there for the first times အဲ့ဒီမှာသူတို့ကမော်ရီနဲ့လောက်ထားတဲ့ခါကျတော့အဲ့မှာသွားထိုင်လိုက်တဲ့နာမည်ပေါ်လာတယ်အဲ့ patient အစစ်ဆိုတော့လေ it said in a gold letter အဲ့မှာရွှေရောင်စလုံးလေးနဲ့ပေါ်လာတယ် Sir Glad hat ဆိုပြီးတော့ရွှေရောင်စလုံးလေးနဲ့နာမည်ပေါ်လာတယ် sit here ဒီမှာထိုင်လိုက်ပါ said the old man ကပြောလိုက်တယ် then he left King Arthur and the knights of the round tables and nobody saw him again then သူကထွက်သွားခဲ့တယ် he left the King Arthur ဆင်းထွက်သွားခဲ့ပြီးတော့ King Arthur and the knights of the round table ပြရနဲ့အဲ့ဒီ old man ကဘယင်းနဲ့သူ့ရဲ့ round table ကသူ့ရဲ့ကောင်းနေစီကနေပြီးထွက်သွားပြီးတော့ဘသူမှသူ့ထက်မမြင်ရတော့ဘူးတဲ့ who is this young man ဒါဘသူလဲဒီ young man ကဘသူလဲ why is he sitting there ဘာလို့အဲ့နေရာမှာသူထိုင်နေရတာလဲ why is he not afraid ဘာလို့သူကမကြောက်မလန့်ဝေးထိုင်ရဲရတယ်လဲ ask the king does anybody know him ဘယင်းကမေးလိုက်တယ်အဲ့သူ့ကိုတရားရောက်များသိသေးလားပေါ့ I know him said Sir Lancelot Lancelot ကပြောလိုက်တယ်ငါသိတယ်ဆိုပြီးတော့ when I was on a journey ငါခီးတစ်ခုရောက်ခဲ့တဲ့အချိန်တုန်းက and nun came outside with this young man ဒီသီလရှင်ပေါ့နော် Christian ကျောင်းကမယ်သီလရှင်တယောက်ကသူအဲ့ဒီ young man နဲ့အတူတူထွက်လာခဲ့တယ်တဲ့ she brought him to me သူမအဲ့ဒီသူ့စီကိုအဲ့ဒီ young man ကိုခေါ်လာခဲ့ပူတယ် and said his name is Glad hat he has to be a knight it is very important then she took him inside again အဲ့ဒီ young man ကိုခေါ်လာပြပြီးတော့နာမည်ပြောသွားတယ် Glad hat ဆိုပြီးတော့ she has to be a good knight she to be a knight သူရဲ့ကောက်တစ်ဖြစ်လိမ့်မယ်ဆိုပြီးတော့ပြောသွားတယ်ပြီးတော့ it is very important တော်တော်ရေးကြည့်ရပေါ့ပြီးရနဲ့သူမကသူ့ထဲကိုပြန်ခေါ်သွားတယ်ပေါ့အဲ့လိုမျိုးပြောလိုက်တယ် Lancelot က the other knights looked at Glad hat and they looked at Sir Lancelot တချို့လူတွေကဒီ Glad hat ကိုကြည့်ပြီးတော့သူတချို့ပြီးတော့ဆရာ Lancelot ကိုလည်းနှစ်ယောက်စလုံးကြည့်နေခဲ့တယ်ပေါ့ their two faces were nearly the same သူတို့နှစ်ယောက်ရဲ့မျက်နှာတွေအတူတူပဲ Sir Lancelot married when he was very young ဆရာ Lancelot ကလက်ထပ်ခဲ့ပူတယ်သူတော်တော်ငယ်တဲ့အချိန်တုန်းက remember one of the nights အဲ့ဒီဟာလက်ထပ်ခဲ့ပူရဆိုတဲ့အကြောင်းကိုအဲ့ round table ထက်ကသူရကောက်တက်ကမှတ်မိလာခဲ့တယ် this is Sir Lancelot son ဆိုပြီးတော့ပြောလိုက်တယ်ဒီမှာတော့ round table ဆိုအဲ့လိုမျိုး they looked at and saw the gold cup above the table ဆိုတော့အဲ့ဒီနေရာရောက်သွားပြီဆိုတော့ဒီစာပိုက်ကိုဖတ်မယ် Sir Lancelot smiled at his sons and says nothing. King Arthur made Glad hat a knight, and they all sat down at the round table.
Suddenly, they heard a loud noise. Then there was a great white light. They looked up and saw a gold cup above the table. What was it? Where did it come from? And then suddenly it was not there. Nobody spoke. Then Sir Galahad said, "That is the Grail, and it is in this country. I will go out and look for it. I will come back when I find it." "We will go with you," said Sir Lancelot, Sir Curse, and Sir Percival. King Arthur was very sad. He looked round the round table at his knight. Then he spoke to them. "We were brothers, but this will be the end of the round table. You are leaving, and I will not see you again." The four knights got on their horses and left Camelot. For many years they looked for the Grail, but they found nothing. Other knights also left and looked for the Grail. Nobody found it, and some knights never came back to Camelot. The Round Table was different now, and King Arthur was very sad. After many years, Sir Galahad, Sir Percival, and Sir Bors came to the place near the sea. They looked down and saw the ship. It was evening, but white light shone from the ship. "I know that we are going to find the Grail," said Sir Galahad. They went down to the seas and or to the ship. There on the table was the Grail. They were all very excited. "Look," cried Sir Galahad, "here is the Grail. Now we can end our journey." The knights were all very tired and they fell asleep. The ship went out to sea the next morning, where the knights woke up. They were near a great city. We will have to take the Grail into the city," said Sir Galahad. So they took the Grail and left the ship. ဒီထီကိုအရင်ခဏလောက်ဖတ်ကြည့်မယ်နော် Okay. So, Altaka Sir Lancelot smiled at his sons and but says nothing. ဘာမှတော့မပြောဘူးသူ့ရဲ့သားကိုကြည့်လိုက်ပြီးတော့ Sir Lancelot ကသူ့သားကိုကြည့်ပြီးတော့ဘာမှတော့မပြောဘူးတဲ့ King Arthur made Galahad a knight and they all sat down at the round table. Suddenly they heard a loud noise. အကုန်လုံးက King Arthur နဲ့ King Arthur က Galahad ကိုသူရဲ့ကအဖြစ်ပြောလိုက်ပြီးတော့သူတို့အားလုံးအဲ round table မှာထားလိုက်ကြတယ်ပြီးတော့တော်တော်ကျယ်တဲ့အတန်ကိုကြားလိုက်ရတယ် Then there were a great white light တော်တော်လေးကြီးတဲ့ဖြူရောင်မီးရောင်လင်းရောင်ပေါ့နော် They looked out and saw a gold cup over the table. What was it? Where did it come from? And then suddenly it was not there.
အဲ့မှာဒါကဘာလဲပေါ့သူတို့အကုန်လုံးကြည့်လိုက်တယ်အဲ့ဒီ gold cap ကို above the table ဒီ table ပေါ်မှာ gold cap တစ်ခုထွက်လာတယ်ပြီးတော့သူတို့အကုန်လုံးကြည့်လိုက်တယ်ဒါကဘာလဲပေါ့ဒီကဘယ်နေရာနေရောက်လာခဲ့တယ် and then suddenly it was not there ရုတ်တရက်ကြီးပျောက်သွားပြန်ရောပြီးခါကျတော့ nobody spoke then Sir Glad had said ပြီးတော့Sir Glad had ကပြောလိုက်တယ် that is the grill ဒါကဒီခုနပြတဲ့ grill ဆိုဖန်ခွက်ပေါ့နော်အဲ့ဒါအမကမြင်အောင်လို့ဒီခုနကအဲ့ဒီခွက်ကို Google မှာရှာပြတာ search လုပ်ပြတာအဲ့တော့အဲ့ဒီ grill ဖြစ်တယ်တဲ့ and it is in this country ဒါကငါတို့ရဲ့တိုင်းပြည်ထဲမှာပဲရှိတယ်တဲ့ I will go out and look for it ဒါငါအပြင်ထွက်သွားပြီးတော့အဲ့ဒါကိုရှာပေးခဲ့ပြီးရှာရမယ်ဆိုပြီးတော့ပြောလိုက်တယ် I will come back when I find it ငါအဲ့ဟာကိုရှာတွေ့လို့ရှိရင်ပြန်လာမယ်ဆိုပြီးတော့ပြောလိုက်တယ်We will go with you said Sir Lancelot ဆရာ Lancelot ကငါနေတို့နဲ့တူတူသွားမယ်ဆိုပြီးတော့ပြောလိုက်တယ်ငါတို့နေနဲ့တူတူသွားမယ်ဆိုပြီးပြောလိုက်တယ်ပြီးတော့ဆရာ Lancelot ရဲ့ဆရာ Horace ရဲ့ဆရာ Percival ရဲ့ကပြောလိုက်တယ်အဲ့လိုပြောလိုက်တယ် King Arthur was very sad King Arthur ကတော်တော်လေးစိတ်မကောင်းဖြစ်သွားတယ် He looked round the round table at his knight သူ round table ကသူ့ရဲ့သူရင်တော်ကိုကြည့်လိုက်တယ် Then he spoke to them ပြီးတော့သူစကားပြောတယ် We were brothers ငါတို့ကိုလုံးညီအကိုတွေပဲ But this will be the end of our round table ဒါကငါတို့ရဲ့ round table ရဲ့အဆုံးသတ်ဖြစ်နိုင်တယ် You are leaving and I will not see you again နေထွက်သွားပြီဆိုရင်ငါတို့နေကိုထပ်တွေ့ရမှာမဟုတ်တော့ဘူးဆိုပြီးတော့ပြောလိုက်တယ် The four knights got on their horses and left Camelot သူရအောင်လျောက်ကမြို့ကိုတက်သွားပြီးတော့ Camelot ကနေပြီးတော့ထွက်သွားခဲ့တယ် For many years they looked for the grail and they found nothing နေ့တော်ကြာတဲ့အချိန်သူတို့ grail ကိုရှာကြတယ်ဒါပေမဲ့သူတို့ဘာမှမတွေ့ခဲ့ဘူး Other knights also left and looked for the grail တချို့အဲ့ဒီတခြားသူရဲကောင်းတွေလည်းအဲ့လိုပဲရှာတယ်grail ကိုရှာကြတယ် Nobody found it and Sun Knight never came back to Camelot တချို့လူတွေရှာရင်းနဲ့ပဲတက်တွေဆုံးသွားရင်ဆုံးသွားမှာပေါ့ပြန်တော့မလာကြတော့ဘူး Camelot ကို The round table was different now round table ကအခုတော့မှတော့မတူတော့ဘူးအရင်တော့လည်းမတူတော့ဘူးလူမစုံတော့ဘူးပြောချင်တာကြတော့ and King Arthur was very sad King Arthur ကလည်းတော်တော်လေးစိတ်မကောင်းဖြစ်နေပြီ After many years, Sir Galahad, Sir Percival, and Sir Bors came to the place near the sea. တော်ကြာပြီးရနောက်မှာဆရာ Galahad ရဲ့ဆရာ Percival ရဲ့ဆရာ Bors ရဲ့ကဒီနေရာတစ်ခုပေါ့နော်ပင်လယ်ကမ်းခြေနားနေရာတစ်ခုကိုရောက်လာခဲ့ပြီးတော့ they looked down and saw a ship သူတို့ကြည့်လိုက်တဲ့အချိန်မှာသင်္ဘောတစ်စီးကိုတွေ့တယ် It was evening ညနေခင်းဖြစ်တယ် but white light stones from the ship ဒါပေမဲ့တင်မောပေါ်မှာဒီအဖြူရောင်ကြောက်တုံးကြီးတစ်လုံးရှိနေရပေါ့ I know that we are going to find the grail said Sir Galahad ငါသိရင်ငါတို့က grail ကိုရှာနေကြတယ်ဆိုတာအဲ့လိုပြောလိုက်တယ် They went out to the seas and onto the ship သူတို့တင်မောပေါ်ကိုဒီတင်မောထဲကိုထွက်သွားကြပြီးတော့တင်မောပေါ်ကိုတက်လိုက်တယ် There on the table was the grail အဲ့မှာခုနကwhite light လိုမျိုးပဲဒီသူတို့ရိတ်မြင်တော့အဲ့တင်မောကိုစီကိုတွားကြတဲ့အချိန်မှာအဲ့တေးဘက်ပေါ်မှာပဲအဲ့ဒီကိုကရှိနေတယ် They were all very excited သူတို့အကုန်လုံးစိတ်လှုပ်ရှားနေကြတယ် Look cry Sir Galahad ဆရာ Galahad ကအော်ပြီးတော့ပြောလိုက်တယ်ဒီမှာဆိုရင်ငိုတာမျိုးတော့မဟုတ်ဘူးဝမ်းနဲ့ဝမ်းသာဖြစ်တဲ့ပုံစံမျိုးပေါ့ Here is the grail now we can end our journey ဒါက grail ဟုတ်တယ်ဒါကြောင့်မို့ငါတို့ရဲ့ခီးကိုဒီမှာအဆုံးသတ်လို့ရပြီဆိုပြီးတော့ပြောလိုက်တယ် The knights were all very tired and they fell asleep သူရကောင်းတွေကတော်တော်လေးပင်ပန်းနေကြပြီးတော့အကုန်လုံးအိပ်ပျော်သွားကြတယ် The ship went out to sea the next morning where the knights woke up they were near the great city နောက်တနေ့မနက်မှာတော့သူရကောင်းတွေအိယာနေနိုးလာတဲ့အချိန်မှာသူတို့ကကြီးမားတဲ့မြို့တစ်မြို့ကိုရောက်နေခဲ့ပြီ We have to take the grail into the sea ငါတို့ grail ကိုတင်တဲ့ into the city မြို့ထောင်ယူသွားရလိမ့်မယ်said Sir Galahad ပြောလိုက်တယ် So they took the grail and left the ship သူတို့ grail ကိုယူပြီးတော့တင်မောပေါ်ကနေထွက်လာခဲ့ကြတယ်ဆိုတော့ဒီစာပိုက်ကိုဖတ်ကြမယ်ဒီမှာငါကိုအောက်ထိပဲဖတ်လိုက်မယ်နော် There was no king in that country because the dead king had no sons. The great man sat in the castle and thought about the problem. When King other knights arrived at the castle with the grail, everybody was excited.
Then an old man came into the castle. He had white clothes and white hair. The knight knew him when he saw him. These 3 knights are here at the end of the long journey, said the old man, and they have the grill. Take the youngest knight, a very brave knight, and make him the king. Make him your king. Then the old man left. Nobody saw him come and nobody saw him go. So Sir Galahad was now the new knight. I followed the grill and I'm happy now, Sir Galahad said. He built a beautiful church and put the grill in it. Then the old man came to him again. Your work is done. Now you are going to die, he said. Sir Galahad was not afraid. In the mornings, they found him dead in front of the grill, and his face was very happy. Sir Boris went back to Camelot. We found the grill and do not have to look for it now, he told King Arthur. Many other knights also came back and sat at the round table again. King Arthur was happy, but he was also sad. I know that the end of the round table is coming. Many brave knights are dead, and no new knights will come and take their places, King Arthur said sadly. So, ဒီစာပိုက်ကိုအရင်ခဏလောက်ဖတ်ကြည့်မယ်နော်။ There was no king in that country. Because that king had no sense. The great man sat in the castle and thought about the problem. လူကောင်းအဲ့မှာရှိတဲ့လူကြီးလူကောင်းတွေတချို့ကအဲ့ဒီဟာရဲတပ်ထဲမှာထိုင်ပြီးတော့အဲ့ဒီအကြောင်းကိုပြဿနာကိုဖြေရှင်းဖို့ရစဉ်းစားနေကြတယ် When king other knights arrived at the castle with a grill ဒါမဲ့အဲ့ဒီအချိန်မှာဘီအတာရဲ့သူရဲကောင်းတွေကအဲ့ဒီ castle ထဲကိုရောက်သွားတဲ့အချိန်မှာ grill နဲ့ရောက်သွားတဲ့အချိန်မှာ nobody was excited
everybody was excited တော်တော်ဒီတိုင်းကစိတ်လှုပ်ရှားနေကြတယ် then an old man came into the castle ပြီးတော့ခါကျတော့အသက်ကြီးတဲ့လူတယောက်ကလည်း castle လောက်ရောက်လာခဲ့တယ်ပေါ့ he had white clothes and white hair သူ့မှာ white clothes နဲ့ white hair နဲ့ခုနကအရင်ကဒီဘယ်လိုပြောမလဲဟိုဟာကိုခေါ်လာခဲ့တဲ့လူပေါ့နော်ဟာလေဆရာကဟက်ကိုခေါ်လာခဲ့တဲ့လူပေါ့the knights knew him when they saw him အဲ့မှာသူရဲ့ကောင်းတွေကလည်းအဲ့ဒီလူကိုကြည့်လိုက်တာနဲ့တိမှတ်မိနေရပေါ့These 3 nights are here at the end of the long journey, said the old man. ဒီ3ယောက်ကသူရဲ့ကောင်း3ယောက်ကကြတော့တဲ့သူတို့ရဲ့ခီးကဒီနေရာမှာဆုံးသက်ပြီပေါ့အဲ့လိုပြောလိုက်တယ် and they have the grail သူတို့မှလည်းအဲ့ဒီ grail ကိုရသွားပြီ take the youngest knight very brave man and make him your king ပြီးတော့ဒီထဲကနေပြီးတော့ငယ်ဆုံးနဲ့ရဲရဲဆုံးတော်တော်လေးရဲရဲတဲ့လူတယောက်ကိုယူလိုက်ပါပြီးတော့နေလို့ရဲ့ဘီလွှတ်လိုက်ပါဆိုပြီးတော့အဲ့လိုမျိုးပြောလိုက်တယ် Then the old man left ပြီးတော့အဲ့ဒီလူကထွက်သွားတယ် Nobody saw him come and nobody saw him go သူလာတာလည်းဘယ်သူမှမတွေ့လိုက်ဘူးသွားတာပြန်သွားတာလည်းဘယ်သူမှမတွေ့ဘူးသူရောက်လာတာပဲသိတာ So Sir Glad had was now the new king Sir Glad ကအဲ့မှာဘီအစ်ဖြစ်သွားတယ် I found the grail and I'm happy now Sir Glad had said ငါကဒီ grail ကိုရခဲ့ပြီးတော့ငါပြောလဲပြောရဲဆိုပြီးတော့အဲ့လိုမျိုးပြောတယ် He built the beautiful church and put the grail in it ပြီးတော့အဲ့ဒီနေရာမှာတော်တော်လေးကိုလှပတဲ့ church ကိုဆောက်လိုက်ပြီးတော့ grail ကိုအဲ့ဒီထဲမှာထားလိုက်တယ် Then the old man came to him again ပြီးတဲ့ခါကျတော့ old man ကသူ့စီကိုတစ်ခါပြန်လာခဲ့တယ်ပေါ့ Your work is done now you are going to die he said နေရဲ့အလောက်ကဒီနေရာမှာပြီးသွားပြီပေါ့အခုဒီတက်ရတော့မယ်ဆိုပြီးတော့အဲ့လိုမျိုးပြောလိုက်တယ်ဒီဖြစ်သွားပြီးတဲ့အချိန်မှာ Sir Glad က was not afraid Sir Glad ကမကြောက်ဘူး In the morning they found him dead in front of the grave အဲ့မှာမနေ့ပိုင်းရောက်တဲ့ခါကျတော့ Sir Glad က grave ရဲ့အရှိမတည်သွားတာကိုနေ့ရက်ဆန်းသွားတာကိုတွေ့လိုက်တယ် and his face was very happy သူရဲ့မူရကလည်းကြောက်သွားတဲ့အမူအရာမျိုးမပေါ်ဘူးသူပျော်နေခဲ့တယ်ပေါ့ပြီးတော့ Sir Borg went back to Camelot Sir Borg က Camelot ကိုပြန်သွားတယ် speak other စီကိုပေါ့ we found the grail and do not have to look for it now ငါတို့ grail ကိုတွေ့ခဲ့တယ် and do not have to look for it now ငါတို့အခုရှာစရာမလိုတော့ဘူးဆိုပြီးတော့ပြောလိုက်တယ် many other knights also came back and sat the round table again တော်တော်များများဒီသူရဲကောင်းတွေကလည်းပြန်လာပြီးတော့ round table မှာပြန်လာထိုင်ရတယ်ပေါ့ King Arthur was happy being up your but he was also sad ဒါပေမဲ့သူဝမ်းနေတယ် I know that the end of the round table is coming round table ကဒီ round table ရဲ့အဆုံးသတ်ကလာတော့မယ်ဆိုတာငါသိတယ် many brave knights are dead တော်လေးရည်တဲ့သူရောင်းတွေကလည်းအခုချိန်မှာဆိုတော့ဆုံးသွားပြီပေါ့နော် and no new knight will come and take their places ပြီးတော့နောက်ထပ်လည်းသူရောင်းတွေကသူကအဲ့ဒီ round table မှာကျတော့ဒီသူရဲကောင်းကနေရာတစ်ခုမှာတယောက်ပဲထိုင်လို့ရတာအဲ့လိုမျိုးဆက်ပြီးတော့နောက်တစ်ယောက်လာပြီးတော့ထိုင်လို့ရအောင်ဆိုတော့အဲ့သူရဲကောင်းတော်တော်များများပြေးသွားပြီဆိုတော့အဲ့ round table ရဲ့အစတက်ကရောက်ခါနေပြီလို့ပြောတာ King Arthur said son King Arthur ကဝမ်းနဲ့ပါနဲ့အဲ့လိုပြောလိုက်တယ်တဲ့တော့ခဏလေးဘယ်လောက်ရှိတယ်ကြည့်ပြီးတော့ဒါရှိဒါပဲနောက်ထပ်နှစ်ခါလောက်ဖက်ပြီးတော့နောက်တစ်ပတ်ကျရင်အမတို့အစ်စ်တက်ရမှာပေါ့နော်5ဘက်မြောက်ရှိပြီထင်တယ်ဆိုရင်ဘယ်ဘက်လောက်ရှိပြီလဲမသိဘူးအမတို့ကပြီးသွားပြီဆိုရင်နောက်ထပ် program တစ်ခုလာမလားမသိဘူး speaking ဖြစ်ပေါ့နော်အဲ့လိုမျိုး program တွေရှိနေဆိုတော့လေဆိုတော့အမတို့ဒီဟာဒီတအုပ်ပြီးသွားလို့ရှိရင်လားချဲဟုတ်တယ်ဒီတအုပ်ပြီးသွားလို့ရှိရင်မဟုတ်ဘူးဒီတအုပ်ပြီးသွားရင်စာအုပ်အစ်စ်အမကစာအုပ်အစ်စ်ထပ်လို့မှာဒီလိုမျိုးအရှိတော့မလုပ်တော့ဒီစာအုပ်ကတော်တော်လေးရှိအမထင်လိုက်တာကျွန်တော်ပြီးသွားမယ်လို့ထင်လိုက်တာပေါ့နော်ဒါပေမဲ့တော်တော်လေးကြာသွားတယ်အဲ့စာအုပ်တအုပ်မှာတင်နော်ဟုတ်တယ်နော်ဆိုတော့အမတို့နောက်ထပ်တအုပ်ကိုမှနည်းနည်းအဆင်ပြေတဲ့အုပ်လေးကိုရှာထားပေးမယ်နည်းနည်းတူတူနဲ့ပေါ့နော်ဘူးတူတရစရဲ့စာအုပ်လေးပေါ့နောက်ထပ်တအုပ်ဆိုရင် story တော့မလာတော့ဒီ American ကျောင်းတို့ပါတော့အဲ့လိုမျိုးလေးရှာထားပေးမယ်စာအုပ်တွေတော့ရှိရွေးရမှာပေါ့နော်အဲ့လိုမျိုးဒီစာအုပ်က story ဘိုင်းဖြစ်သွားတဲ့ခါကျတော့ story line ပေါ့နော်ဒါက King Arthur ကလည်းသူကဘူးတူတအနေနဲ့ပဲအမလည်းဒီအရင်လုံးကဒီ
တော်များများတော့ဇာဆိုရင်ညမှာတော့တော်များများဖတ်ပူတယ်ပေါ့နော်ဒါပေမဲ့ဖတ်ပူတာတော့မဟုတ်ဘူးကြားပူတယ်အဲ့ King Arthur အကြောင်းကိုအဲ့ဆိုဒီစာအုပ်လေးကကောင်းမယ်လို့ထင်တယ်ပေါ့ဒါရှိမရှိတော့သူလည်းအခုထိလည်းတိတ်ပဲမြင်ခဲ့ရမရှိသေးဘူးမသိသေးဘူးအိုးတော်တော်လေးကြာသွားတဲ့ခေတ်တည်းကပုံလို့ဆိုတော့လေစိတ်စားစရာတော့ကောင်းတယ်ဖတ်ရတာတော့လေဒါပေမဲ့နည်းနည်းရှိရပေါ့နော်ဒီစာအုပ်ပြီးရင်တော့နောက်ထပ်တစ်အုပ်ကိုနည်းနည်းအထူတဲ့ဟာလေးလုပ်ထားပေးမယ်ပြီးရင်တော့ဘယ်နှပတ်မှ6ပတ်လားမသိဘူး6ပတ်စီထင်တယ် program skill တစ်ခုကိုလေ reading 6ပတ် listening 6ပတ်writing 6ပတ်အဲ့လိုမျိုးလားမသိဘူးအကူ standing တစ်ချက်တိုင်မရအောင်မယ်လေအမတို့လေအဲ့လိုမျိုးလုပ်ပေးမယ်ဟုတ် Okay so အမတို့ဖတ်စာနော်ဆက်ဖတ်လိုက်ရအောင်ဒီနေ့အမရဲ့ background ကတော်တော်လေး exchange နေဆိုနေပါလို့ဆိုအိမ်ပြည်နေလို့ sorry ပါနော်အမအတန်တော့ရှင်းရှင်းလင်းလင်းကြားရမှာလားဟုတ်ကြားပါတယ်ဟုတ်ကြားပါ Okay so thank you ပါKing Arthur dies at chapter 9ရောက်သွားပြီနော် One day King Arthur and Sir Gawain နော်one of his best knights went to France. Sir Lancelot was in France at the time, and King Arthur was angry with him. He wanted to fight him there. When Arthur was away, the evil knight Sir Mordred came to Camelot. He wanted to take Queen Guinevere away. King Arthur is dead. He tore the queen. He died in France in a fight. I was now king, and you will be my queen. I will die first, cried the queen. Guinevere ran away to the castle in London, and her knight went with her. Mordred came to London with his men, but the walls of the castle were very strong, and he could not get inside. Then one of Mordred's men came to him and said, King Arthur is coming back to England with his men and a lot of ships. Mordred went to Dover with his men and waited for King Arthur. There was a great fight, but Sir Mordred's men could not win. They ran away, but one of Sir Mordred's men wounded Sir Gawain, and King Arthur found the great knight on the ground. I'm dying. Give me the pen and paper. I want to write to Sir Lancelot. He wrote to Lancelot, I know that I'm dying. You're my brothers and I love you. Please come and help King Arthur in his fight and evil Sir Mordred. With evil Sir Mordred, no knight is braver than you. Goodbye, my friends. Gawain. And then he died. King Arthur was very sad because he loved Gawain very much. He sat on the ground next to the dead knights and cried all night. ဒီစာပိုက်ကိုဒီအပေါ်စာပိုက်ကိုခဏလောက်ဖတ်ကြည့်မယ်နော် ဆိုတော့အမတို့ဆက်ဖတ်ကြမယ်နော်one day တနေ့မှာတော့ King Arthur and Sir Gawain ဆိုတာဘာတူလဲ one of his best knight
ဘယ်လိုပြောမလဲသူရဲ့သူရဲ့ကောင်းတွေထဲအကောင်းဆုံးသူရဲ့ကောင်းတစ်ယောက်ပဲပေါ့ဒီ round table ထဲသူရဲ့ကောင်းတစ်ယောက်ပဲလို့ပြောတာ went to friends အဲ့မှာဆရာကဝေနဲ့ King Arthur က friends ကိုတွားလိုက်တယ်ဆရာ Lancelot was in France at the time ဆရာ Lancelot ကကျတော့လည်း friends မှာပဲရှိနေအဲ့ချိန်တော့က and King Arthur was angry with him ဆရာ Lancelot က King Arthur နဲ့ရန်ဖြစ်ထားတယ်လို့ထင်တယ်angry with him ဖြစ်နေဆိုတော့သင်စိတ်တူနေဆိုတော့ he wanted to fight him there he being က Lancelot ကိုအဲ့မှာတက်ခိုက်ချင်တယ်ပေါ့ when Arthur was away Arthur က away ကိုထွက်သွားတဲ့အချိန်မှာ the evil knight Sir Modred came to Camelot Camelot ကို Sir the evil knight က Modred လို့ခေါ်တဲ့ evil knight က Camelot ကိုလာခဲ့တယ် he wanted to take Queen Guinevere ကိုခေါ်သွားချင်တယ်ပေါ့ King Arthur is dead King Arthur ကတည်သွားပြီဆိုတော့ဘုရင်မကိုပြောလိုက်တယ် he told the queen ဘုရင်မကိုပြောလိုက်တယ် he died in France in the fight သူက fresh မှာတည်သွားဆိုပြီးတော့ပြောလိုက်တယ် I'm now king and you will be my queen ငါအခုတော့ Camelot မှာငါပြီးဖြစ်သွားပြီပေါ့ငါနေကငါရဲ့ဘုရင်မဖြစ်မယ်ဆိုပြီးအဲ့လိုမျိုးပြောလိုက်တယ် I will die first cried the queen ဘုရင်မကငိုပြီးတော့ငါရင်တည်ရမယ်ဆိုပြီးတော့အဲ့လိုမျိုးပြောလိုက်တယ် Guinevere ran away to the castle in London Guinevere က London က castle စီကိုထွက်သွားခဲ့တယ် and her knights went with her သူမရဲ့ကောင်းတွေကလည်းသူမနဲ့အတူတူလိုက်သွားတယ် Modred came to London with his men Modred က London ကိုလာခဲ့တယ်သူရဲ့လူတွေနဲ့ဘုရင်မနောက်ကိုလိုက်လာတယ်ပေါ့ but the walls of the castle were very strong ရဲတိုင်းရဲ့နေရံတွေကတော်တော်လေးတန်ပါတယ် and he could not get inside ပြီးတော့သူအတွင်းကိုဝင်လို့မရဘူး London ကမှရှိတဲ့ရဲတိုင်းပေါ့နော် then one of Modred's men came to him and said ပြီးတော့ one of the Modred လူတယောက်ကဘုရင်စီကိုလာပြီးတော့ပြောတယ် King Arthur is coming back Modred စီကိုလာပြီးတော့ပြောတယ် King Arthur is coming back to England with his men and a lot of shit ဘုရင် Arthur က England ကိုခုပြန်လာနေပြီပေါ့သူရဲ့လူတွေနဲ့ပြီးတော့သင်္ဘောတွေလည်းအများကြီးနဲ့ Modred went to Dover Modred က Dover ကိုသွားပြီးတော့ with his men သူရဲ့လူတွေနဲ့ Dover ကိုသွားတယ် and waited for King Arthur King Arthur လာမဲ့လမ်းရဲ့ Dover ဆိုတဲ့မြို့မှာသွားဆောင်နေရပေါ့ There was a great fight ပြီးတော့အဲ့မှာ great fight တခုဖြစ်ခဲ့တယ် and Sir Modred man could not win Sir Modred ရဲ့လူတွေကမတိုက်လို့မနိုင်ခဲ့ဘူး they ran away သူတို့ထွက်ပြေးသွားခဲ့တယ် that when all Sir Modred man wounded Sir Guinevere ဒါပေမဲ့ Modred ရဲ့လူတွေကဆရာကဝေကိုဒဏ်ရာရစေခဲ့တယ် and King Arthur found the great knight on the ground King Arthur ကဒီမြေပြင်ပေါ်မှာပေါ့နော်ရဲရင်နဲ့သူရကောက်တယောက်ကိုတွေ့ခဲ့တယ် I'm dying give me a pen and paper အမဆရာကဝေကမြေကြီးပေါ်မှာလဲကျနေတဲ့သူရဲ့ကဝေကိုကြည့်ပြီးတော့တွေ့သွားခဲ့တယ်ပေါ့ပြီးတော့ဆရာကဝေကစိတ်ပြီးကိုပြောတယ် I want to write to Sir Lancelot ကိုငါစာရေးရမယ်ဆိုပြီးတော့ပြောလိုက်တယ်to Lancelot that I know that I'm dying ငါသိတော့မယ်ဆိုတော့ငါသိနေပြီ you are my brother and I love you ငါရဲ့ညီကိုရင်းတရားလို့ပဲပေါ့နော်ပြီးတော့ငါနေကိုချစ်ပါတယ်ဆိုပြီးတော့အဲ့လိုပြောလိုက်တယ် please come and help King Arthur in his fight with evil Modred ပြီးတော့လာပေးပါပေါ့ဒီအာသာကိုသူ့ရဲ့တိုက်ခိုက်မှုတွေမှာပေါ့နော်အဲ့ဒီဟာဘယ်သူနဲ့တိုက်နေလဲဆိုရင်ဆရာ Modred နဲ့ no knight is braver than you တခြားဘယ်သူသူရဲ့ကောင်းမနဲ့လောက်တက်တိမရှိဘူးဆိုပြီးတော့ပြောလိုက်တယ် goodbye my friends နှုတ်ဆက်ပါတယ်တကယ်ချင်းဆိုပြီးတော့ခေါ်ပေးဆိုပြီးတော့ပြောလိုက်တယ် and then he died ပြီးတော့သူတည်သွားတယ် King Arthur was very sad because he loved Galway very much ဘုရင် Arthur ကတော်တော်လေးစိတ်မကောင်းဖြစ်သွားတယ်ဘာလို့လဲဆိုတော့သူက Galway ကိုအရင်ချစ်တဲ့ခါကျတော့ he sat on the ground next to the dead knights and cried all night အဲ့မှာသူရဲ့ကောင်းပေးမှာနေပြီးတော့တညလုံးနေလို့ခဲ့တယ်တဲ့အဲ့ဒီညကဆိုတော့ဒီစာပိုက်ကိုဆက်ဖတ်မယ် Sir Modred found more men and they waited for Arthur at a place near the lake. King Arthur knew the place. Excalibur came from the same lake. When on the night before the fight, Arthur saw Sir Gawain in his sleep. Gawain spoke to him, "Do not fight Modred now. In 1 man, Lancelot will come with his men. He will help you, and then the queen can go back to Camelot." The king called his knight and told them about Sir Gawain.
We will not fight today. I will go and speak with Mordred. Come with me and bring your sword, but leave them in their cupboards. Take them out only when Mordred or his knights take out theirs. They kill them. King Arthur sent a man to Mordred. The man told him about other plans. There was no fight that day. Then Arthur met Mordred. The two men stopped and talked. The king knights stood near the king, and Mordred knights stood near Mordred. Suddenly, something jammed on the foot of one of the Mordred knights. He pulled out his sword and killed the animals. The other knights saw his sword and take out their sword. This is an unhappy day, cried King Arthur, and they began to fight. They fought all day. When evening came, King Arthur saw only two of his knights, Sir Lucan and Sir Bedivere. His other knights were dead. Arthur cried when he saw his bride on the ground. Mordred stood with his sword and looked at his dead man on the ground. Then Arthur ran to Mordred and killed him. Mordred fell, but he wounded King Arthur with his words. Sir Lucan and Sir Bedivere took the king to the little church near the lake. But after they arrived, Sir Lucan also died of his wounds. The sky was dark and it was a cool night. Arthur felt very weak. I'm also going to die now. It's time. Please take my sword, Excalibur. Go to the lake and throw it into the water, he told Sir Bedivere. Sir Bedivere took the sword and walked to the lake. Then he looked at the beautiful sword. ဒီစာပိုက်လေးကိုခဏလေးဖတ်ကြည့်မယ်နော်အမတို့ဆက်ဖတ်ကြမယ်နော်ဒီမှာကျတော့ Sir Mordred found more men and they waited for Arthur at a place near the lake အမဆရာ Mordred က Arthur ကိုဘုရင် Arthur ကိုအဲ့ဒီ lake အနီးမှာစောင့်နေရပေါ့ King Arthur knew the place Excalibur came from the same lake ဒီအဲ့ဒီ lake ကကျတော့ Excalibur ရခဲ့တဲ့ the ladies of the lake နဲ့တူတူပဲပေါ့ဒီ the ladies of the lake ကိုပြောတာเนาะအမအဲ့ lake ကနေပြီးတော့ Excalibur ရခဲ့တယ်အဲ့ဒီနေရာကို King Arthur ကတည်တယ်
on the night before the fight Emma any matangin ta khai mu matangin nya ma other saw Sagawe in his sleep other ka Sagawe ko tu ye atu အိမ်နေတဲ့အချိန်မှာတွေ့ခဲ့တယ်ပေါ့ Gawe spoke to him ပြီးတော့ဆရာ Gawe ကဘယင်ကိုပြောတယ် do not fight moderate now ဘယင်ဒီ moderate နဲ့မတိုက်နဲ့အောင်ပေါ့ in the one man Lancelot will come with his man Lancelot ကသူ့ရဲ့လူတွေနဲ့လာလိမ့်မယ် he will help you and then the queen can go back to Camelot သူကလာပြီးတော့နေကူညီလိမ့်မယ်ပေါ့ပြီးဘယင်မကလည်း Camelot ကိုပြန်သွားနိုင်လိမ့်မယ်ဆိုပြီးတော့အဲ့လိုမျိုးပြောခဲ့တယ် the king called his knight and told them about Gawe ဆရာ Gawe ဘယင်ကအဲ့ဒီသူ့ရဲ့ကောင်းတွေကိုခေါ်ပြီးတော့ပြောခဲ့တယ်အဲ့ဒီဆရာ Gawe ပြောခဲ့တဲ့အကြောင်းပြောပြခဲ့တယ်ပေါ့ we will not fight today ငါတို့ဒီနေ့တိုင်းမှာမဟုတ်ဘူး I will go and speak with Mordred ငါ Mordred ကိုတွားပြီးတော့စကားပြောကြည့်မယ် come with me and bring your sword ပြီးတော့ငါစီကိုလာပါဦးပြီးတော့နိုင်ရဲ့ sword တွေကိုဓာတ်ရှိတွေကိုယူခဲ့ပါအဲ့လိုပြောလိုက်တယ် but leave them in their scabbard ဒါပေမဲ့ scabbard တွေကိုတော့ထားခဲ့ဆိုပြီးတော့ပြောလိုက်တယ် take them out only take them out only ဒါချီပဲယူလာပေါ့နော် when Mordred or his knight take out there then kill them ပြီးတော့ခါကြတော့မှMordred ကလူတွေကဒီသူတို့ရဲ့ဓာတ်တွေနဲ့တိုက်ခိုက်တဲ့အချိန်မှာဒါသူတို့ကိုတက်လိုက်ဆိုပြီးတော့အဲ့လိုမျိုးပြောထားတယ် King Arthur sent a man to Mordred King Arthur ကလူတစ်ယောက်ကို Mordred စီကိုလှော်လိုက်တယ် the man told him about other plan အဲ့ဒီလူကပဲ Arthur ရဲ့ plan ကိုပြောArthur ရဲ့ plan ကို Mordred ကိုပြောပြတယ် there was no fight that day ဒီနေ့တော့ထိုနေ့မှာဘယ်သူမှတိုက်မှာမဟုတ်ဘူး then other met Mordred ကိုပြီးတော့မှအဲ့လူတွေ့ပြီးတော့မှ Mordred ကိုဘယင်ကလာတွေ့ရယ် the two men stood and talked the two men လူနှစ်ယောက်ကရက်ပြီးတော့စကားပြောနေခဲ့တယ် the king knight stood near the king and ဘယင်ရဲ့လူတွေကလည်းဘယင်ဒီမှာရက်နေပြီးတော့ Mordred knight stood near Mordred ရဲ့လူတွေကလည်း Mordred ရဲ့ဘေးမှာရက်နေရယ် suddenly something jammed on the foot of one of Mordred knightsဒါပေမဲ့ရုတ်တရက်မှာ Mordred ရဲ့သူရဲ့ကောင်းရဲ့ခြေထောက်နာကိုပေါ့နော်အကောင်တစ်ကောင်ကကျလာတယ်ခုန်ထွက်လာတယ် he pulled out his sword and killed the animal အဲ့မှာသူကMordred ရဲ့လူတစ်ယောက်ကအဲ့မှာသူကတကယ်ကြတော့သူကမင်းအာသာကိုတက်ချင်လို့ဓာတ်ကိုဆွဲထုတ်လိုက်တာမဟုတ်ဘူးအဲ့မှာသူက sword ကိုဒီ animal ကိုတက်ချင်လို့ဒီဓာတ်ကိုဆွဲထုတ်လိုက်တာအဲ့ချိန်မှာမင်းအာသာရဲ့ဘက်ကလူတွေကလည်းဒီရောင်မှားပြီးတော့ဓာတ်ဆွဲထုတ်တယ်သူတို့ကလည်းပြတ်တက်ရမယ်ဆိုပြီးတော့အဲ့လိုစတိုက်တော့မှာအဲ့မှာ the other knight saw his sword and took out their sword အဲ့မှာအကုန်လုံးက sword တွေထုတ်ကြပြီးတော့ this is an unhappy day မကောင်းတဲ့တရက်ပဲဆိုပြီးတော့ဘီကအော်လိုက်တယ် and they began to fight ပြီးတော့သူတို့စပြီးတော့တိုက်ကြတယ် they fought all day သူတို့တစ်နေ့လုံးတိုက်တယ် when evening came ညနေရောက်တဲ့အချိန်မှာ King Arthur saw only two of his knights ဘီ Arthur ကသူ့ရဲ့နှစ်ယောက်ကိုပဲတွေ့တော့တယ် Sir Lucans and Sir Bedivere ဆိုပြီးတော့နှစ်ယောက်ကိုပဲတွေ့တော့တယ် his other knights were dead တခြားသူရဲ့ကောင်တွေတည်သွားပြီကိုလို့နှစ်ယောက်ပဲကျန်ခဲ့တော့တာ other crying အသာကအော်ပြီးတော့ငိုတယ်ပေါ့နော် when he saw his break knights on the ground သူရဲ့ကောင်းတွေကမြေကြီးပေါ်မှာလဲပြီးတော့တင်နေကြတာမြင်တဲ့အချိန်မှာအသာကအော်ငိုတယ်ပေါ့ Mordred stood with his sword Mordred ကသူရဲ့ sword နဲ့မတက်ထက်ရလိုက်တယ် and looked at his dead man on the ground ပြီးတော့သူရဲ့လူတွေကိုလည်းမြေကြီးပေါ်မှာတင်နေရဟာတွေကိုကြည့်လိုက်တယ် then other ran to Mordred and killed him ပြီးတော့ခါကျတော့မှအသာက Mordred စီကိုတောက်ပြီးတော့တတ်လိုက်တယ် Mordred fell Mordred လဲကျသွားတယ် but he wounded King Arthur with his sword ဒါပေမဲ့သူရဲ့ sword နဲ့ဘီရင်အသာကိုဒဏ်ရာရစေခဲ့သေးတယ် Sir Lucas and Sir Bedivere took the king to the little church near the lake Sir Bedivere နဲ့ Sir Lucas ကသူတို့ရဲ့ဘီရင်ကိုဒီ church တေးလေးစီခေါ်သွားပြီးတော့ near lake စီ lake အနီးမှာရှိတဲ့ church တေးလေးစီကိုခေါ်သွားတယ်But after they arrived ဒါပေမဲ့သူတို့ရောက်တဲ့အချိန်မှာ Sir Lucas also died of his wound အဲ့မှာ Sir Lucas ကလည်းတည်သွားခဲ့တယ်သူ့မှာလည်းဒဏ်ရာရင်းနဲ့လေဆိုတော့သူကလည်းတည်သွားခဲ့တယ် The sky was dark တောင်းကြီးကလည်းမှောင်မဲနေတယ် and it was a cold night နော်အေးအရင်တော်အေးရညပေါ့နော် Other felt very weak အသားကလည်းဘယင်ကလည်းတော်တော်လေးနေမကောင်းအားနေနေရပေါ့နော် I'm also going to die now ငါအခုတည်ရတော့မယ် It's time အချိန်ရောက်ပြီ Please take my sword Excalibur ငါရဲ့ sword ကိုယူလာပေးပါ Excalibur ကိုယူလာပေးပါ Go to the lake and throw it into the water ပြီးတော့အဲ့ဒီ ladies of the lake စီကိုသွားပြီးတော့အဲ့ဒီ
ဟာကို Excalibur ကိုအဲ့ဒီ lake ထဲကိုပြစ်လိုက်ပါဆိုပြီးတော့ပြောလိုက်တယ် he told Sir Bedivere ဆရာ Bedivere ကိုပြောလိုက်တယ် Sir Bedivere took the sword and walked to the lake Sir Bedivere က sword ကိုထုတ်ပြီးတော့ lake စီကိုလမ်းလျှောက်သွားခဲ့တယ် Then he looked at the beautiful sword ပြီးတော့သူတော်ရလာတဲ့ sword ကိုကြည့်နေခဲ့တယ်ဆရာ Bedivere က An ant came out of the water and crushed the sword နော်အမ ladies of the lady lad ပေါ့နော်အဲ့ဟာကကြတော့ဒီနောက်ဆုံးတစ်ပိုက်ပဲကျန်တော့လားဒီနောက်ဆုံးတစ်ပိုက်မှာအမတို့ဆုံးသက်ရမယ်အရင်တီးသွားမယ်ထင်တယ်မရဘူးတစ်ပိုက်စီပဲလောက်ကြမယ် Why do I have to throw this beautiful sword into the lake? That will not help King Arthur, he thought. So he put Excalibur under the big stone and went back to the king. He said, I did it. I threw your sword into the lake. What did you see there? The king asked. He was very cold and his wound hurt me. I saw the water, the skies, and the stones. This is all. Then you did not do the right things. You did not throw the sword into the lake. King Arthur said, Go again and threw Excalibur into the water. Then come to me again. Sir Bedivere went again to the lake and took the sword from the under the stone. He looked again at the beautiful sword and thought, I cannot throw this sword into the water. I want to have it. Then I will always remember King Arthur. So again he put the sword under the stone and again he went back to King Arthur. He saw the water, the skies and the stones. Then the sword fell into the lake. He said, Go again. The king said very sadly, Go quickly because I'm dying. Oh, my king, I'm very sorry, said Bedivere. I will do it now. He went back to the lake very quickly and got Excalibur. This time he threw it hard over the water. An ant came out of the water and crushed the sword. Then the ant took it down into the lake. ဒီအထီကိုတစ်ချက်လောက်ခဏလောက်ဖတ်ကြည့်မယ်နော်ဒီအထီ ဟုတ်ပြီမတော်ဆက်ပတ်ကြမယ်နော် Why do I have to throw this beautiful sword into the lake ဘယေက Sir Bedivere ကို lake ထဲကိုသူ့ရဲ့ Excalibur ကိုသွားပြစ်လို့ပြောလိုက်တဲ့အချိန်မှာသူမပြစ်ဘူးအဲ့ဒီထောင်ကြည့်ပြီးတော့ဘာလို့ငါပြစ်ရမှာလဲဆိုတော့အဲ့လိုမျိုး that will not help King Arthur အဲ့ဟာသူကသူစိတ်ချင်တာပေါ့နော်အဲ့ဒီဟာပြစ်လိုက်ချင်တာဘရင်အတွက်လည်းဘာမှလည်းအကျိုးမရှိဘူးဒီပြစ်နိုင်ဘူးပေါ့နော်ပြစ်ရနှမျောနေရပေါ့သူကအဲ့လိုမျိုး he thought သူတွေးလိုက်တယ်တဲ့ so he put Excalibur under the base stone ပြီးတော့သူကအဲ့ဒီကြောက်တော်ရဲ့ကြီးမားရတော်ကြီးအပေါ်မှာအဲ့အောက်မှာ
Excalibur targeted and went back to the king. He said, I did it. Baby, I threw your sword into the lake. Lake tail baby so lame no? But to you get the ladies of the lake take a lady got to see you la big I'm to ဒီလက်ကထွက်လာမယ်ဆိုတော့သူကသိနေတဲ့ခါကျတော့ဘရင်ကမေးရဘာတွေးခဲ့လဲပေါ့ The king asked he was very cool and his wound hurt him အမသူကဘာတူပြောချင်တာလဲမသိဘူးဆိုတော့ထင်တာကကျတော့ဘရင်ကိုပြောတာပေါ့နော် he was very good ဘရင်အဲ့ဒီအချိန်မှာတော်တော်အေးနေပြီးတော့သူ့ရဲ့ဒဏ်ရာတွေကလည်းတော်တော်လေးသူ့ကိုနာကျင်စေနေပြီသူသေတော့မှာအဲ့လိုမျိုးဖြစ်နေတာ I saw the water ငါရေကိုတွေ့ခဲ့တယ်တဲ့ the sky ကောင်းကင်ကိုတွေ့ခဲ့ပြီးတော့ကြောက်တုံးတွေတွေ့ခဲ့တယ်တဲ့ that's all ဒါပဲဆိုပြီးတော့အဲ့လိုပြောတယ် then you did not do the right things နင်အမှန်တရားမလုပ်ခဲ့ဘူးပေါ့ you did not throw the sword into the lake နင် lake ထဲမှာမပစ်ခတ်သေးဘူး King Arthur said King Arthur ကပြောတယ် go again ပြန်သွားပါ and threw Excalibur into the water Excalibur ကိုရေထဲကိုပစ်လိုက်ပါဆိုပြီးတော့အဲ့လိုပြောတယ် then come to me again ပြီးတော့ငါစီကိုပြန်လာပါဆိုပြီးတော့ပြောလိုက်တယ် Sir Bedivere went again to the lake and took the sword from under the stone ပြီးတော့ Bedivere ကဒီ lake စီကိုပြန်သွားပြီးတော့sword ကိုကြောက်တုံးအောက်ကနေပြန်ယူလိုက်တယ် He looked again at the beautiful sword and thought ပြီးတော့ထပ်ကြည့်ရယ်ပြီးတော့ပြန်တွေးရယ် I cannot throw this sword into the water ငါအဲ့ဒီ sword ကိုငါရေထဲမပြစ်နိုင်ဘူးပေါ့ I went to have it ငါသူအဲ့ဟာရှိကိုရှိရမယ်ဆိုပြီးတော့ then I will always remember King Arthur တော့ဘရင်ကိုတော့တခါချိန်လုံးမဖက်ရနိုင်မှာပေါ့နော်ပြီးတော့ဒီ sword ကိုသူယူမယ်ဆိုပြီးတော့တွေးတာ so again he put the sword under the stone and again he went back to King Arthur ပြီးတော့ခါကျတော့အဲ့ဒီခုနလောက်ခဲ့ဆိုမချတော့အမှပြန်ထားခဲ့ပြီးတော့ဘရင်စီပြန်သွားတယ် I saw the water the sky and the stones then the sword fell into the lake he said အဲ့မှာခုနဖြေတဲ့အတိုင်းပဲဖြေရဲငါဘာမှမတွေ့ဘူးရေရဲကောင်းကြီး sorry ကောင်းကြီးရဲ့ကြောက်တိုးတွေရဲ့မတွေ့ရဲပြီးတော့ sword ကလည်းအဲ့ဒီ lake ထဲကိုသူ့ဟာသူကျသွားတယ်ဆိုပြီးတော့အဲ့လိုမျိုး lake ပြောပြန်ရောအဲ့မှာ go again the king said very sadly ဘရင်ကတော်တော်လေးစိတ်မကောင်းဖြစ်ဖြစ်နဲ့ပြောတယ် go quickly မြန်မြန်သွားပါ because I'm dying ငါတည်တော့မယ်ဆိုပြီးတော့ I'm dying ဆိုတော့သေလူနေနေဖြစ်နေပြီဆိုပြီးတော့ပြောတာဟုတ်ပြီနော်ဒီထိပဲဆိုတော့ဒီကနေပြီးဆက်ဖက်အောင် dying okay Oh my king, I'm very sorry, said Bedivere. I will do it now. He went back to the lake very quickly and got Excalibur. This time, he threw it hard over the water. An ant came up out of the water and crushed the sword. Then the ant threw it down into the lake. Sir Bedivere went back and told the king about the ant. Now, says King Arthur, take me to the lake quickly. Sir Bedivere carried the king to the lake. There was a long black boat on the water, and some ladies in black dresses were in the boat. The ladies of the lake and Queen Morgan Le Fay were two of the ladies. He looked at their faces and thought, I know these faces. I knew these ladies when they lived. Now they are dead, but I remember them. Please put me on the boat now, said King Arthur. So Sir Bedivere put him on the boat, and the ladies stood around him. I'm leaving you now, and I want you to tell the stories of King Arthur and the Knights of the Round Table. I will come again one day, and when my country asks for me, call King Arthur to Sir Bedivere from the lake. Those were the king's last words. The boat went out across the water. Sir Bedivere stood and cried, and that is the end of the stories of King Arthur and his brave knights of the Round Table. ဒီစာပိုက်ကိုခဏလေးဖတ်ကြည့်မယ်နော်
Hobby, I'm out of no? Oh, my king, I'm very sorry. Being so oh, my king, so Semigama said Petty I will do it now. He went back to the lake. The lake very quickly, and got Excalibur, you like it. This time, he threw it hard over the water to ပြင်းပြင်းထန်ထန်ပစ်လိုက်တယ်ရေပုံပစ်လိုက်တယ်ပေါ့နော် and came up out of the water လက်မောင်းတစ်ခုကရေထဲကနေထွက်လာပြီးတော့ catch that sword ကိုဖမ်းလိုက်တယ် then the ant took it down into the lake ပြီးတော့အဲ့ဒီလက်ကပြန်ပြီးတော့ယူပြီးတော့ lake ထဲကိုပြန်သွားတယ် Sir Bedivere went back and told the king about the ant Sir Bedivere ကပြန်သွားပြီးတော့ဘုရင်ကိုအဲ့ဒီအကြောင်းကိုပြောလိုက်တယ်လက်မောင်းအကြောင်းပြောတယ် now said King Arthur ဘုရင်ကပြောလိုက်တယ် take me to the lake quickly ငါ့ကိုဒီကန်စီကိုခေါ်သွားပါနည်းနည်းခေါ်သွားပါဆိုပြီးပြောလိုက်တယ်ပေါ့နော် Sir Bedivere carried the king to the lake Sir Bedivere ကဘုရင်ကိုlake စီကိုခေါ်သွားတယ် There was a long black boat on the water and some ladies in black dresses were in that boat ပြီးတော့အဲ့ဒီမှာဒီလှေမဲတစ်စင်းရှိရပြီးတော့နဲ့ရောက်ဝစ်စုံတွေနဲ့မဲအောင်လူတွေရှိ mainly မျိုးသမီးတွေရှိနေကြတယ်ပေါ့နော် The ladies of the lake and Queen Mogalefe were two of these lady အဲ့မှာလဲ ladies of the lake ဆိုတဲ့ ladies of the lake ဆိုတာနာမည်နော်အဲ့မှာအဲ့မျိုးသမီးနဲ့ Queen Mogalefe ကလည်းအဲ့မျိုးသမီးတွေအကုန်လုံးထဲနှစ်ယောက်ရှိနေရဲ့တဲ့အဲ့မျိုးသမီးတွေတူတူရှိနေရပေါ့အင်ဂျီအမဲနဲ့ပဲသူတို့လဲ He looked at their faces and thought ပြီးတော့သူတို့ရဲ့မျက်နှာတွေကြည့်ပြီးတော့တွေးလိုက်တယ် I know these faces ငါအဲ့ဒီမျက်နှာတွေငါသိတယ် I knew this lady when they live သူတို့အသက်ရှင်စဉ်ကငါသူတို့ကိုသိတယ် now they are dead သူတို့ကအခုဆိုရင်သေသွားပြီ but I remember them ဒါပေမဲ့ငါသူတို့မှတ်မိနေသေးတယ် please put me on the boat now ပြီးတော့ငါ့ကိုအဲ့ဒီလှေထဲကိုထပ်ပေးလိုက်ပါဆိုပြီးတော့ဘုရင်ကပြောလိုက်တယ် so Sir Bedivere put him on the boat and the ladies stood round him ပြီးတော့ဆရာဘဒီဘာကအဲ့ဒီခေတ်ထဲကိုဘီရင်အတောက်ထည့်ပေးလိုက်တဲ့ချိန်မှာ ladies တွေကအဲ့ဒီဘီရင်ရဲ့နားမှာဝိုင်းပြီးတော့ရက်လိုက်တယ် I'm leaving you now ငါနင်းစီကိုထားခဲ့ရတော့မယ် and I want you to tell the stories of King Arthur and the Knights of the Round Table နောက်ပိုင်းကျရင်ဒီကိုငါကပြောစီချင်တယ်ပေါ့နော်တခြားလူတွေဘီရင်ရဲ့အကြောင်းနဲ့ဘီအာသာရဲ့အကြောင်းနဲ့သူ့ရဲ့ Round Table က free account ရဲ့အကြောင်းကိုပြောစီချင်တယ် I will come again one day ငါတရက်မှာတော့ပြန်လာအောင်မယ် when my country asks for me ငါရဲ့တိုင်းပြည်ကငါ့ကိုလိုအပ်တဲ့အချိန်ကြာလို့ရှိရင်ငါပြန်လာအောင်မယ် call King Arthur to Sir Bedivere from the boat အဲ့မှာဘုရင်ကပြောလိုက်တယ်ပေါ့နော်ဆရာ Bedivere စီကိုလေကနေပြီးတော့ပြောလိုက်တယ် call ဆိုဒီနေရာမှာဆို all လိုက်တဲ့သဘောမျိုးပေါ့နော်အဲ့လိုမျိုးthose were the king last word ဒါတွေကကြတော့ဘုရင်ရဲ့နောက်ဆုံးစကားလုံးတွေပေါ့နော် the boat went out across the water လှေကမှာဒီရေကိုဖြတ်ပြီးတော့သွားလိုက်ထွက်သွားတယ် Sir Bedivere stopped and cried Sir Bedivere ကရက်ပြီးတော့ငိုပြီးတော့ကြံခဲ့တယ် and that is the end of the stories of King Arthur and his brave knight ဒါကြတော့ဒီဘီအာသာရဲ့သူရဲ့ကောင်းတွေအကြောင်း round table ကသူရဲ့ကောင်းတွေအကြောင်းရဲ့အဆုံးသတ်ပဲဖြစ်ပါတယ်တဲ့ဒီနေရာမှာပုံမျိုးရပြတော့ပါတယ်ဆိုတော့လေအမတို့မနေ့ပြန်တော့မရှိဘူးเนาะမနေ့ပြန်ကြရင်တော့မရှိဘူးဒါပေမဲ့တပတ်နောက်တစ်ပတ်ကြာလို့ရှိရင်တော့အမတို့ထက်ရှိမယ်နောက်တစ်ပတ်ကြာရင်တော့စာအုပ်အသစ်လေးဖြစ်သွားမှာပေါ့နော်စာအုပ်နောက်တစ်ပတ်ကြာရင်တော့ဒီဖင်ကွင်းအကြောင်းလိုမျိုးဘိုးတူတာရတဲ့စာအုပ်လေးဟိုအမတစ်ဖက်ပြန်ပြီးတော့ဖတ်ပြမယ်ဒါကကျတော့ပုံမြင်ပေါ့နော် Okay so have a nice day ပါဒီနေ့ကတော့ဒီလောက်ပါပဲ Okay ကျေးဇူးပါ